အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာမင်းဖုံးတင်ကားသူရဲ့မုံအတင်ချေစုံးကဝေရဲ့တက်တွေနဲ့ဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးလိုက်ပါရရှင်။အိမ်ပေါ်ဖြင်းချင်းစွာတက်လာတဲ့ဆရာကဖះเจ้าဆောင်ကိုပထမဦးစွာတစ်ချက်လမ်းကြည့်ပြီးထိုင်နေဝစ်ပြူတယ်15မိနစ်ခန့်ကြာသွားတယ်အရီနာဝစ်ပြူကနေရာတခြားပြန်ထိုင်နေဆရာရဲ့မျက်နှာချင်းဆိုင်တွေ့ရှုမှာမိသားစု9ယောက်ခန့်ထိုင်နေကြတာကိုသတိပြုမိတယ်အိမ်သားတွေရဲ့မျက်ဝန်းတွေဟာဆရာကိုယုံကြည်ကိုးစားစေအားကိုးသနာခံတဲ့မျက်ဝန်းတွေနဲ့ငေးဆိုင်ကြည့်နေတယ်လို့ခံစားမိတယ်ဆရာကအိမ်တော်ဦးစီးဖြစ်သူကိုတည်ငြိမ်စွာနဲ့တစ်ချက်ပြုံးပြတယ်ဆရာကအသက်50ခန့်ရှိပေပြီအင်ကြီးအဖြူကော်လန်ကရုံးကိုဝစ်ဆင်ထားကနတ်မောင်တဲ့ရောင်ကိုတည်သက်စွာထုံးဖွဲ့ထားတယ်ဆရာဟန်ပန်ကရှေးခေတ်မြေဝိုင်းဆက်ကမင်းသားတယောက်နဲ့တူတယ်အသားလက်လက်မျက်ခုံးထူထူပြပြပါလက်တဲ့နှကန်းတွေဟာတီကြည်လေးနှက်မှုကိုဖော်ပြနေတယ်လူနာပမာတော့အိမ်အောင်ပါပါဆရာဆရာရဲ့မျက်ဝန်းညိုတွေမှာဂယုနာရိတ်တစ်ခုဖြတ်တန်းသွားတယ်လူနာရှင်ရဲ့ဖခင်ဖြစ်သူဟာဆရာနဲ့တက်တူရွယ်တူလောက်ပဲရှိပေလိမ့်မယ်ညှိုးငယ်တဲ့မျက်နှာနဲ့တိုးသက်စွာဆက်၍ပြောတယ်ဆရာရဲ့ကျွန်တော်သားလေးဝေဒနာခံစားနေရတာတစ်လောက်လောက်ရှိပါပြီခင်ဗျာခွေးလိုဦးခွေးလိုနေပြီးစားတော့လဲခွေးလိုစားနေပါတယ်ဆရာစကားလည်းမပြောတော့ပါဘူးပလိဆန်စိတ်လုံးလုံးပေါက်သွားပါပြီကျွန်တော်သားလေးကိုကယ်ပါဆရာတစ်ချိန်လုံးငြိမ်သက်စွာထိုင်နေတဲ့မိခင်ကပါမျက်ရည်လေးဆက်ဆက်နဲ့ကြားဖြတ်ဝင်ပြောတယ်အိမ်ရဲ့စီးပွားရေးကိုကျမသားလေးပဲဥဆောင်နေတာပါဆရာလေလှုပ်ချမ်းလှုပ်တွေဆိုလဲသူပဲဥဆောင်တာပါခုသူကလူစိတ်ပြောက်ပြီးတလိဆန်စိတ်ပေါက်နေတော့ကျမတို့ပဲလုံနေရတာပါတက်နိုင်တဲ့လောက်ကဲပါဆရာရဲ့ထိုစဉ်အိမ်အောက်ကစူးစူးဝါးဦးလိုက်တဲ့ခွေးဥတန်ကပေါ်လာတယ်ဆွဆွငငယ်ဦးလိုက်တဲ့ခွေးဥတန်ပင်ဖြစ်တယ်တမိသားစုအားလုံးမျက်စိမျက်နှာပြက်ကလှုပ်လှုပ်ရှားရှားဖြစ်သွားကြတယ်အသက်10နှစ်ရွယ်ကလေးမလေးဟာမျက်ရည်ဝဲနေတယ်အဲ့ဒါသားလေးရဲ့အတန်ပါဆရာကျမသားလေးဘဝဆုံးပါပြီဆရာလူစင်စစ်ကခွေးဘဝရောက်နေပါပြီအဲ့ဒီလိုတထစ်ကြတော့မပြောနဲ့လေကျွန်တော်နားလေတော့တော့ဒီကိစ္စမရိုးသားဘူးပယောဂပါတယ်ဘလို့ဖြစ်တယ်ဘသူကဘာကြောင့်လုပ်တယ်လဲဆိုတာစစ်ဆေးကြည့်မယ်ကျွန်တော်တို့တတ်ထားတဲ့ပညာကဂရိသစ္စာတမာရီကိုအခြေခံတယ်ဖះဂိုင်းတရားဂိုင်းမှာကျွန်တော်တို့ဂိုင်းဝင်တွေဟာအရက်သေးစားမတောက်စားရဘူးကျွဲသားအမဲသားဝက်သားမစားရပါဘူးပြီးတော့သူများသားများမပြစ်မှားရဘူးပယောဂမဟုတ်ပဲလိန်ညာပြီးမကုသရဘူးစတာတွေကိုရှောင်ကျဉ်စရာတွေရှိပါတယ်ပယောဂနဲ့နှွေတဲ့ယောဂတွေပဲကုပါတယ်ဒီကလေးကပယောဂပုကန်နေတာပါစုံလားကိုဝေလားတစေတရေလားဆိုတာစစ်ဆေးပြီးမှကုသမှုကိုစတင်မှာဖြစ်ပါတယ်ဒီတော့လူနာကိုအပ်ပါလူနာကိုအပ်ပါတယ်ဆရာလူနာကဘာနေသားလဲတောက်ကြသားပါဆရာကဲဂိုင်းစီကန်ရပွဲတော်ပြင်ရမယ်ဖခင်ဖြစ်သူဟာဝမ်းသာအားရပြပြသလဲပြန်ပြောတယ်ပြောပါဆရာလိုအပ်သမျှပြောပါဘာမဆိုပြောပါဆရာဟုတ်ပါပြီဒီနေ့တော့ဒီလောက်နဲ့ပဲရှိပါစေတော့မနှက်ဖြန်မနှက်စောစောကျွန်တော်လာပါမယ်ကျွန်တော်ပြောတာတွေစီရင်ထားပါစိတ်ချပါကျွန်တော်တက်နိုင်တဲ့လောက်ကူညီပါမယ်မနှက်ဖြန်မှာကောင်းလေးကိုအိမ်ပေါ်ရအောင်ခေါ်တင်ပြီးစစ်ဆေးကြတာပေါ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာရှင်ကျမသားလေးကိုကဲပါဆရာရဲ့စိတ်ချပါဒီလိုအောက်လန်းလုံးလူယုံမာတွေလှုပ်တဲ့အလုပ်ကိုကျွန်တော်တို့အထက်ကိုင်းတွေကခွင့်မလွတ်ပါဘူးစိတ်ချပါဖះခန်းကပဂတိတိတ်ဆိတ်ငင်တက်လျက်ရှိတယ်ကြည်ညိုပွဲရာဆင်းလူတော်အောက်မှာဖះပွဲသာသနာပွဲဘိုးတော်ပွဲတွေစသဖြင့်ရှိလေတယ်စီမီတွေအမွှေးရိုင်တွေနဲ့ပူဇော်ထွန်းညီထားပေရာထိန်ထိန်ကြီးလျက်ရှိတယ်ဝေဒနာရှင်လူငယ်ကိုဆေးကုရမယ်လို့သတင်းကြားကြရရက်ွက်တွင်းမှာရှိတဲ့အင်းကြီးနာချင်းတချို့လေးလာကြည့်ရှုရန်အိမ်ပေါ်မှာပြည့်နှက်နေတယ်ကြိုတင်စီမံထားတဲ့အတိုင်းလူနာရှင်ဘက်ကတတိကောင်းတဲ့အမျိုးသမီးတစ်ယောက်ကဆရာရဲ့ရှေ့မှာထိုင်နေတယ်လူနာမောင်မျိုးဟန်ကတော့ဖះเจ้าဆောင်တက်တဲ့ဆရာနဲ့ဒလွယ်ခုတ်နေရမှာနှစ်ယောက်ကချုပ်ကင်ထားတယ်တစ်ချက်မှာရုံးကန်ပြီးခွေးတကောင်လိုမှန်ဖိနေတယ်လူစိတ်လုံးဝပျောက်ကင်းနေပြီလာရောက်ကြည့်ရှုသူပရိသတ်မှာ
လူငယ်ကလေးမောင်မျိုးဟန်ကိုဂယုနာတက်လျက်ရှိကစုံတိုက်သူကိုမကျင်မနဲ့ဖြစ်နေကြပေတယ်။ဆရာကရွတ်ဖတ်တဲ့ဆဲပြီးရှေ့မှာထိုင်နေတဲ့အမျိုးသမီးကိုလူငယ်ကလေးကိုပြူစားသူကိုဝင်ရောက်ပူးကတ်စေတယ်။ကဲခုဝင်လာသူကဘာတူလဲ။ဆရာရဲ့စကားဆုံးတာနဲ့စောစောကအိမ်ကြီးရရထိုင်နေတဲ့အမျိုးသမီးဟာရုတ်တရက်အမူအရာပြောင်းသွားတယ်။တကူလုံးတုံခိုက်ခါလေမုံတိုင်းတိုက်မိတဲ့တပ်ပင်လိုတဆက်ဆက်တုံးကအန်ကြဲကြဲဖြစ်လာတယ်။သူမကလက်နှစ်ဖက်ကိုစုပ်ကိုင်းကဆရာကိုမျက်ထောင်နေကြီးနဲ့စိုက်ကြည့်လေတယ်။အရီနောက်တောက်တစ်ချက်ကိုပြင်းပြင်းခောက်လေတယ်။သူမရဲ့အမူအရာကစောစောပိုင်းကတိမ်မွေ့တဲ့အမူအရာနဲ့ဆန့်ကျင်ဘက်ဖြစ်လေပြီ။ပြောလေဘသူလဲဆိုတာအထက်ဆရာကြီးတွေကမိန်တယ်ငါမင်းနေတယ်။အမျိုးသမီးကကိုရင်းထိုးကအန်တစ်ချက်ကြိတ်လိုက်တယ်။ငါစုံးမှာပဲပရိသတ်ကဝေါကနေတစ်ချက်ဆူညံသွားတယ်စုံးမှာရဟဲ့ဟုတ်ပါရဲ့ကြောက်စရာကြီးစုံးမှာရဆရာကတင်းငိမ့်စွာပင်ခေါင်းတစ်ဆက်ဆက်ညိတ်နေတယ်အေးပါငါကလည်းအဲ့ဒီစုံးကဝေတွေနဲ့ပဲတွေ့ကျင်နေတာခုမှဆန္ဒပြည့်ပြီးတော့တယ်ဘာဖြစ်လို့ဒီကလေးကိုအရှက်တကွဲအကျိုးနေအောင်လုပ်ရတာလဲဘာမှပြန်မပြောငြိမ်သက်နေတယ်ထိုအခါဆရာကကဲသက်ဆိုင်ရာလက်ပြန်ကျိုးတော့ငါရှေ့ရောက်ပို့စီအမလေးဆိုတဲ့အော်ဒန်နဲ့အတူဒုံဝုံးဆိုတဲ့တန်ကြီးပါပေါ်လာတယ်အန်ဩစရာကောင်းလာတယ်အမျိုးသမီးရဲ့လက်နှစ်ဖက်ကရှေ့မှာထားရကနေတစုံတစ်ခုမမြင်ရတဲ့အင်အားတစ်ခုကဆွဲယူလိုက်သလိုသူမရဲ့လက်နှစ်ဖက်ကနောက်ကိုလက်ပြန်ရောက်သွားလေတယ်ပမာမခန့်ထိုင်နေတဲ့ခြေနှစ်ဖက်ကပစစ်ဒူးထုတ်ထိုင်လျက်သားဖြစ်သွားတော့တယ်ပရိသတ်ထံကဟာဟဲဆိုတဲ့အမေရိကန်နေစုံသွားတယ်။အရီနာချက်ချင်းပြန်လဲငြိမ်သက်သွားလေတယ်။ပြောစမ်းအမလေးဆရာရှော့ပါပြောမပြောရင်ငါစင်နဲ့နင်းခိုင်းမယ်ကြားနဲ့လွတ်လိုက်မယ်အမျိုးသမီးကလက်နောက်ပြန်တုံနှောင်ခံထားရတာနဲ့တဆက်ဆက်တုံလာတယ်ဆရာရဲ့စောက်ပါတယ်စင်နဲ့မနှင်းပါနဲ့ကြားနဲ့လည်းမလွတ်ပါနဲ့ဆရာရဲ့အတန်းကတစတစအမထန်လာတယ်နင်းကတိမ်မာလဲကြောက်တယ်မေးတော့လည်းမပြောဘူးအမျိုးသမီးကခေါင်းငုံမျက်စိမှိတ်ထားလေးရဲ့ပြောပါမယ်ဆရာကြောက်လာပါပြီကျမကိုပမာမခန့်လို့ပါပြောပြည့်ပြည့်စုံစုံပြောပမာမခန့်လို့တာလေးနဲ့ဒါလောက်ရရဆက်ဆက်လို့ရသလားနင့်ကငါမြစ်တာနဲ့ပဲမေးနေတာနော်ရုပ်လို့ရင်သက်ဆိုင်ရာအင်းဆောင်တွေကရောစေးဆောင်ပုဂ္ဂိုလ်တွေရောနင့်ကိုရိုက်လိုက်မယ်ကြောက်ပါပြီဆရာဇက်စုံခင်းပြပါမယ်အမလေးဆရာရေကျမအနာကိုစင်မဲကြီးကပ်လာပြီခြေတော်ကြီးမြောက်နေပြီဆရာလောက်ပါအောင်ဆရာကအမျိုးသမီးရဲ့နောက်ကျောဘက်တနေရာကိုလက်မြောက်၍တားလိုက်တယ်အမျိုးသမီးကချက်ချင်းငြိမ်သက်သွားတယ်နောက်ထပ်ဘာစကားမှမပြောတော့ထိုအခါမှဆရာကအမျိုးသမီးရဲ့ခေါင်းမာလာတဲ့စိတ်ဓာတ်ကိုသဘောပေါက်သွားတယ်အောင်မတဲမာယာများလာပါကလားကဲစင်နောက်ဆုံးစေးဆောင်ပုတ်ကိုရှေ့ကိုကြွားလှမ်းနဲ့ထိုးစံကွယ်ဒီဆုံးမှာကခေါင်းကြောလက်မာတယ်အမျိုးသမီးကလက်ပြန်ကျိုးထုတ်ထားရကနေတွန့်တွန့်လူကအော်ဟစ်တော်တယ်ထိုစဉ်သူမနဲ့မလန်းမကမရှိတဲ့မောင်မျိုးဟန်ကအတင်းရုံးကန်ကလေးဘက်ထောက်ကြိုးစားရင်တူဦးနဲ့ဦးလေတော့တယ်ပရိသတ်ကရုံရင်းဆန်ကလှုပ်လှုပ်ရှားရှားဖြစ်သွားကတချို့အိမ်ပေါ်ကနေပြေးစင်းတယ်ခွေးဥတန်ကနာကျင်မှုတစ်ခုကိုဖော်ပြနေတယ်အမလီစုံမကိုအဆောင်ပုဂ္ဂိုလ်ရလှမ်းနေထိုးတော့မောင်မျိုးဟန်ကခွေးလိုဦးတဲ့ဟုတ်ပါရဲ့ဒီစီယာစုံမအောင်နိုင်မှာမလားနိုင်ပါစေတော့ကောင်လေးတနာပါတယ်တော်တော်မာယာများတယ်ဆုံးပါပဲဘယ်ဟာဆုံးလဲမသိဘူးပရိသတ်ကတယောက်တခွန်းဖြစ်လာတယ်ယောက်ျားတွေကတော့ဆက်ရွေထိုင်နေတယ်ဆရာကခေါင်းရင်းမှာအိမ်ကြီးမပြတ်ထိုင်နေတယ်စင်းပြေးတဲ့အမျိုးသမီးတွေကရုတ်တရက်အိမ်ပေါ်ကိုမတက်ဝင်သေးပဲဖနှက်ချွတ်မှာစုပြုံပြီးကြည့်နေကြပြန်တယ်လူအုပ်စုကတဖြည်းဖြည်းများလာတယ်စုံမဝင်စားသူကတွန့်တွန့်လူအော်ဟစ်နေတယ်အမလေးလက်နဲ့ထိုးနေပြီဆရာစောက်ပါပြီဆရာရဲ့တော်ပါတော့ဆရာကလက်ကပြတယ်အမျိုးသမီးကရုတ်တရက်ငြိမ်ချသွားပြန်တယ်ကဲဇက်စုံခင်းစမ်းဆရာကစိတ်မရှိဟန်နဲ့တောက်တစ်ချက်ခောက်လိုက်တယ်ဆရာကအိမ်ကြီးရစွာနဲ့တမြင်ခွေမပြတ်ကဲဒီလောက်တောင်ဝိလက်ကြောင်ဘက်လုံနေတာနှစ်ဖူးနယ်ကျမ်းပြင်အချက်90စောင့်စမ်းဟာ
အမျိုးသမီးဟာရုတ်တရက်ခေါင်းထောင်လာကမျက်လုံးပြူးကြီးနဲ့လှန်ကြည့်ပြီးစမ်းပြင်ကိုနှစ်ဖူးနဲ့ဒရုံဒုံစောင့်လေတော့တယ်။အမလေးတေပါပြီရက်ပါတော့တေပါပြီရှင်။ဆီယာကလက်ကပြလိုက်တော့စမ်းပြင်နဲ့နှစ်ဖူးစောင့်နေရကနေချက်ချင်းရက်တန့်သွားတယ်။အမျိုးသမီးကချွေးတွေရွှဲကနှစ်ဖူးပြင်တစ်ခုလုံးပူသီးကြီးတွေထွက်လာတယ်။ကဲဇက်စုံခင်းဖို့စူးစမ်းတော့ပလီပလာလုံးမယ်မကြမ်းနဲ့နော်ဒါပထမဆင်ပဲရှိသေးတယ်ဝင်မခံရင်ဒီထက်နာမယ်နင့်ပညာလေးမတောက်တစ်ခေါက်နဲ့နင့်စုံအတက်ကပါလဲကဲမနှက်ပြန်ဖြစ်ပေးရင်ပေးမပေးရင်ဒီထက်နာမယ်နင့်ကိုမွေနဲ့ပေါက်တတ်မယ်နားလေလားငါစေးကူနေခြင်းမှာနင့်ဘဲမှမသွားဘူးငါ area အတိုင်းဝမ်းနေရမထွက်ရဘူးခရီးမထွက်ရဘူးမနှက်ပြန်ထပ်တွေ့မယ်ကဲသက်ဆိုင်ရာများလမ်းဖွင့်ပေးလိုက်ကြပါရုတ်တရက်တပြင်းရှည်ကြီးချကအမျိုးသမီးကပုံလဲကျသွားတယ်။ထိုအခါမှာအိမ်သားတွေကပွတ်ယူနှာနဲ့ကြတယ်။အန်ဩစရာကောင်းတာကစောစောကစမ်းပြင်းတဲ့နဖူးဆောင်ထားတဲ့ပူသီးကြီးတွေကလုံးဝမရှိတော့ပဲပကတိအသားအတိုင်းပြန်ဖြစ်နေခြင်းပဲတကား။အမျိုးသမီးကစောစောပိုင်းကဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေကိုသိရှိဟန်မတူပဲပကတိငြိမ်သက်ခါအိမ်သားများနဲ့စကားပြောဆိုနေတယ်။မနှက်ပြန်3ရက်မြောက်နောက်ဆုံးနေပဲ။ဆရာကတင်းငိမ့်စွာပြောလိုက်တယ်။တောက်ရည်တစ်ခွက်ယူပြီးတောက်တယ်စေကူတာချက်ရဲ့နောက်ဆုံးရက်ဖြစ်လို့ဖျားခန့်ရဲ့ပတ်လဲမှာစီမီးတိုင်းမှုတိုင်းတွေနဲ့ဝေစာလှပေတယ်ဆရာကြွလာတဲ့အခါဘယ်စေးဝါးပစ္စည်းမှပါမလာတာကထူးခြားမှုတရက်လို့ဆိုရပေမယ်ဒီနေ့တော့ဆရာကခါတိုင်းလိုပင်ကော်လန်ကတုံးအဖြူကိုတက်ရက်စွာဝစ်ဆင်ထားတယ်လုံကြီးမှာရောလုံကြီးအပြာခွက်စိတ်ကလေးဖြစ်ကခေါင်းရင်းမှာအိမ်နေရထိုင်နေတယ်အေရှင်မျိုးသားကြီးနဲ့လူနာအကြောင်းစေဝါအကြောင်းကိုပြောဆိုနေတယ်ပရိသတ်ကလည်းတဖွဲဖွဲဝင်လာတယ်ခဏကြာတော့ဆရာကအမွှေးတိုင်းလင်းနိုင်တွေကိုထက်မှန်ထွန်းကြီးကဖျားဝစ်ပြူအထက်ပုဂ္ဂိုလ်ကြီးတွေကိုတိုင်တယ်ပစ်ဆောင်တယ်ဝစ်ပြူမှုလုပ်ငန်းတွေပြီးစီးသွားတဲ့အခါပညာနဲ့ပြူစားသူကိုဆင့်ခေါ်တယ်မနေ့ကစုံဝင်တဲ့အမျိုးသမီးကိုထိုင်စေကစုံမအောင်ဝင်ရောက်ပူးကတ်စေလိုက်တယ်ကဲဒီနေ့တော့ဇက်စုံခင်းဖို့ဆုံးဖြတ်ပြီးလောက်ပြီထင်တယ်ဒူးတော်ပြီးသေးသေးရှားထိုင်ဖျားเจ้าဆောင်ရှင်မှာခြေစင်းမထိုင်နဲ့တေကျင်လို့လားအမျိုးသမီးကခက်ရွရွပင်ဒူးတုတ်ထိုင်နေပေဆောင်ဆောင်နဲ့ကဲဆိုင်ရာကလက်ပြန်ကျိုးတော့ငါရှေ့ရောက်ပို့စီအမျိုးသမီးကဒူးထုတ်ထိုင်နေရကနေလက်နှစ်ဖက်စလုံးနောက်ကိုရောက်သွားကလက်ပြန်ကျိုးတုတ်သလိုဖြစ်သွားတယ်ကဲပြောဖြစ်စဉ်ကိုပြောဟောမှာမွေးတွေ့လားအမလေးဆရာရဲ့မွေးကဖြားလေးလောက်ရှိတယ်မျက်စိကြီးကတံမြာသီးလောက်ရှိတယ်နေရဲပြီးရှာတက်လင်းနေကြောက်တယ်အေးကြောက်ရင်ပြောစုံမဝင်စားသူမျိုးသမီးဟာအနောက်ဘက်လူနှစ်ယောက်ကြားမှာထိုင်နေတဲ့မောင်မျိုးဟန်ကိုမကျင်မနှက်နဲ့မျက်စောင်းလှည့်ထိုးတယ်တင်းပေါ်ကျမကိုဈေးတဲ့လူလေကောင်းမှာခြေထောက်ကိုတက်နှင်းပြီးမတောင်းမှန်ပဲထွက်သွားတယ်ကျမကမရိုင်းလာကြီးလားလို့ပြောတာတော့မကြားချင်အောင်ဆောင်ပြီးထွက်သွားတယ်ဆရာကျမဒေါသထွက်ပြီးသူ့နောက်ကထက်ချင်မကွာလိုက်သွားမိတယ်သူဖနက်စည်းမထားဘူးဆရာဒါနဲ့ဈေးပြင်ရောက်တော့စိုက်ကားပေါ်ကိုသူတက်သွားတယ်ဒါနဲ့ကျမလည်းရက်နေလိုက်တယ်သူလျှောက်သွားတဲ့ခြေရာကိုတည်တည်ချာချာမှတ်ထားလိုက်တာပါဟုတ်ပြီဆက်ပြောကျမမြေထဲမှာခြေရာတင်တဲ့မြေမှုန့်ကိုယူမြေမှာတင်ကြံရစ်တဲ့သူ့ရိတ်ကိုနင်းပြီးဖနှောက်နဲ့3ချက်ပေါင်းကျင်းစာတိုက်ပြီးစီရင်လိုက်တာပါဆရာကခေါင်းတစ်ချက်ညင်ကစုံဝင်စားကိုတေချာကြည့်တယ်တော်တော်ဒေါသကြီးပါလားနင်ပါဆုံးလဲအမျိုးသမီးကရုတ်တရက်တွေးဝေသွားတယ်မဖြေကဲကြားတယ်ပြောဟဲဘူးဆုံးမှာဆရာကခေါင်းကိုတဆဆက်ညိန်တယ်ဟဲဘူးဆုံးနောက်တိုးဆုံးပြန်ဟာဆုံးကြားဆုံးတို့ကလက်ဝဲနာမှာအမောက်စီရရှိတယ်အခြားဆုံးတွေထက်တကိုးတိတ်ထိထက်မြက်တယ်ဒေါသလည်းကြီးတယ်မောင်မျိုးဟန်ကထိုဆုံးနဲ့ကန်ဆိုးလာစွာထိတ်တိုက်တွစ်ဆုံရခြင်းပေရီမတော်တဆမှုကိုတောင်းပန်ခြင်းမရှိပဲအလင်းစလိုထွက်သွားခြင်းကအဖြစ်ပင်ဖြစ်ပေတကားဒီကောင်ကိုကျမအသေးတတ်မယ်ဆရာကခေါင်းကိုဖြေးလေးစွာခါတယ်နင်ဒီလောက်အဆက်ခွဲရတာကျင်နေရောပေါ့သူ့ပြစ်ဒဏ်နဲ့တော့ခံနေရတာမကမေဘူးကြည်စမ်းအဆက်တကွဲအကျိုးနဲ့ဖြစ်နေပြီခွေးလိုနေခွေးလိုစားခွေးလိုဦးတော်ရောပေါ့ဟဲဘူးဆုံးတွေဟာအမျက်ဆောင်မှန်ကြီးတယ်အညိုတေးကြီးတယ်ဆိုတာငါသိတယ်ငါတို့ကဖျားရှင်ကိုတော်မြတ်ကြီးရဲ့သားတပည့်တွေမကောင်းသူပဲကောင်းသူကြရမှာပဲတကျင်တခါခွင့်လွတ်လိုက်ပါအ
အမျိုးသမီးဟာခေါင်းကိုတွင်တွင်ရမ်းကအန်ကျိတ်နေတယ်။ဆရာကိုကြောက်ရည်သာငြိမ်သက်နေခြင်းဖြစ်တယ်။ဆရာကပရိသတ်ဘက်ကိုလှည့်ကာအေးချမ်းတည်ငြိမ်စွာစကားဆိုတယ်။ကဲနင်ကဆုံးဆိုလို့ငါစကားပြောချင်တယ်။ကဝေပညာသည်ဆိုတာကြားမှုရယ်နော်။ရွာသူလို့လည်းခေါ်ကြတယ်။သူတို့ကမကျင်တဲ့ရင်ခြေရမြေကြီးမြေမုတ်ကိုယူပြီးပညာနဲ့စီမံပြုတ်လုပ်ကြတာလေ။ဘိုက်နာဘိုက်အောင်နားပင်လူစိတ်ပြောင်းဘိုက်ထဲမှာအလုံးခဲတီအောင်လှုပ်ထက်ကြသေးတယ်။ကိုဝင်ဆောင်ဆိုရင်မီးမဖွားနိုင်အောင်ပြုတ်လုပ်နိုင်ကြတယ်။ခန္ဓာကိုယ်ကိုထိတွေ့ကန်တွယ်ခွင့်ရရင်ပြူစားနိုင်တဲ့ဆုံးရှိသေးတယ်။ဟဲဘူးဆုံးမော်နှခေါင်းဆုံးပြန်ဟောင်ဆုံးတို့ဟာခြေရမြေနဲ့စီရင်ကြတာများတယ်။သူတို့မကောင်းကြောင်ပြောရင်မိုင်ပေါင်းများစွာကတော့ကြားနိုင်စွမ်းရှိတယ်။စကြိုးစင်ပြီးကောင်းကင်မှာလည်းသွားလာနိုင်တယ်။ဒီလိုတကူးမျိုးကိုကာမစိတ်တီတကူးလို့သတ်မှတ်ပြီးအင်းစေတံပရာစတဲ့အတက်ပညာတို့ကြောင့်ဖြစ်စွမ်းကြတဲ့တကူကိုဝိဇ္ဇာမဟိတာတကူလို့သတ်မှတ်ကြတယ်လေ။နောက်ပြီးဘူးသွင်းတယ်ဆိုတာရှိသေးတယ်။ပုံပွင့်လင်းလင်းပြောရရင်အပင်းသွင်းတာပဲ။ဘူးပင်အစားပင်အယိုးပင်အသားပင်တရေပင်ဒါတွေကိုဘူးပင်ထဲတယ်လို့ခေါ်တယ်။ဘိုက်ထဲမှာသပင်ထွေးတွေလူရိုးလူသွားတွေတန်ချောင်းတွေပြီးတော့အမဲသားရွဲကြီးတွေတဖြည်းဖြည်းလူနာဝမ်းဘိုက်ထဲမှာပြည့်လာအောင်လုပ်တတ်ကြတယ်။လူနာဟာဘူးသွင်းခံလိုက်ရပြီဆိုရင်ဘိုက်ကြီးကတဖြည်းဖြည်းပူလာတယ်။မျက်လုံးမှာပြူးထွက်လာတယ်။အဲ့ဒါကဝေမြောက်ဆုံးတွေကပြူစားထားကြတယ်လေ။တကယ်တော့ဒါတွေဟာအပယ်ငရဲပြေးမလွတ်တဲ့ပညာတွေပဲ။ပြုသူလည်းခံရတယ်။ပြုသူကတော့ဘဝပေါင်းများစွာအာကုသိုလ်ငရဲပဲ။ညီကြီးလက်ခတ်မလွဲတန်းနေတာပဲဟဲ့။ကဲတို့အလုပ်တွေစကြစို့။ဒီမဲ့ဟဲ့တယောက်ကလည်းမတော်တဆဖြစ်တာကိုမတောင်းပန်မိဘူး။တယောက်ကလည်းဒါကိုညှိုးတေးထားပြီးစုံးတိုက်တယ်။ခံရတဲ့သူကမတန်တဆပဲကွယ်။ဒီတော့မင်းလှုပ်ထားတဲ့လုပ်ရက်ကိုဒီမာရင်ရက်ပြီးလှုပ်ထားတာတွေကိုပြန်နှုတ်ပါ။တစ်ဖက်လူကိုဒီလောက်လို့အဆက်ခွဲထားတာကျင်တဲ့ရောပေါ့။ဆရာမြစ်တာရက်ခံပါတယ်။အမျိုးသမီးကြီးဟာမျက်ထောင်နေကြီးနဲ့တွေ့နေတယ်။ပရိသတ်ကတုတ်တုတ်များမလုပ်ပဲငြိမ်သက်နေကြတယ်။ကျမမကျင်တတ်ဘူး။ကဲပါဆရာမြစ်တာရက်ခံတာပါ။အမျိုးသမီးကခေါင်းခါနေတယ်။နင်ဘသူလဲဆိုတာငါသိနေပြီ။အခုပရိသတ်ဘုံဘုံလဲမှာပြောပြလိုက်ရမလား။နင်နေတာဒီနားလေးကပဲ။ပြောအမျိုးသမီးကဆက်ခနဲခေါင်းခါလာတယ်။ဆရာမပြောပါနဲ့။ကျမပညာသည်မတည်သွားကြမှာပေါ့။ဒါဆိုဒီအလုပ်ကိုစွန့်ပါ။အေးမစွန့်နိုင်သေးတာတော့ဒီပညာနဲ့ဘသူ့ကိုမှဒုက္ခမပေးပါဘူးလို့ကြိပေး။အမျိုးသမီးကတစ်ချက်ရှိုက်တယ်။မျက်ရည်တွေပို့ပို့ပေါက်ကျလာတယ်။ကျမလှုပ်ထားတာတွေကိုပြန်နှုတ်ယူပါမယ်။ဒါပေမဲ့သူမရိုင်းသမျှကျမကိုတောင်းပန်မှပြန်နှုတ်မှာ။ကျမပညာတော့မစွန့်မလူပြရစေနဲ့။ဆရာကတစ်ချက်ပြုံးတယ်။ကဲပါကွယ်သူ့ကိုယ်စားဆရာတောင်းပန်မရစေ။မစင်မကျင်မိုင်မမိတာတောင်းပန်ပါတယ်။အမျိုးသမီးကလက်နောက်ပြန်ချုံအောင်ခံထားရကနေမျက်နှာတစ်ချက်မပြတ်ဖဲမောင်မျိုးဟန်ရှိရာကိုတစ်ချက်မြငင်ဆောင်ကြည့်လိုက်ပြီးဆရာနဲ့မဆိုင်ပါဘူး။သူကိုယ်တိုင်တောင်းပန်မှာကျမဖြေပေးမယ်။ဆရာကမျက်မှောက်တစ်ချက်ပင့်သွားတယ်။ပရိသတ်တွေကထိုအခါမှာလှုပ်လှုပ်ရွရွဖြစ်သွားတော့တယ်။ဘာဆက်ဖြစ်ကြမလဲလို့တယောက်တစ်ပေါက်တီးတိုးမင်းမြန်းကြတယ်။ဆရာကတည်ကြည်တဲ့မျက်နှာနဲ့ကဲစီးဆောင်အင်းဆောင်ပုဂ္ဂိုလ်များချုံနှောင်ထားတာတွေကိုလှုပ်ပေးလိုက်ပါ။ဆရာစကားဆုံးတာနဲ့လက်နောက်ပြန်ဖြစ်သွားတဲ့အမျိုးသမီးဟာလက်တွေလိုလိုပြေရော်သွားလေတယ်။သူမကပွားရအောင်စပင်တွေကိုစီးနှောင်တယ်။ကဲမောင်မျိုးဟန်ကိုလည်းဖြေပေးလိုက်ပါ။သူစကားမှပြောလို့မရပဲခွေးလိုဦးနေတဲ့ဥစ္စာကဲဖြေလိုက်တော့ဒါမှသူစကားပြောလို့ရမှာ။အမျိုးသမီးဟာမျက်စိကိုစုံမိတ်ကခိတ္တငြိမ်သက်သွားတယ်။ထိုစဉ်မောင်မျိုးဟန်ကလူနှစ်ယောက်ချုပ်ကင်ထားတဲ့ကြားကလက်နှစ်ဖက်ကိုကျမ်းပြင်ပေါ်ကိုခွေးတစ်ကောင်လုံးဆိုထောက်ကဥလေတော့တယ်။မိဘတွေနဲ့ဆွေမျိုးသားချင်းတွေဟာမျက်နှာပြက်ကုန်ကြတယ်။နောက်ဆုံးဥခနဲ့တစ်ချက်မြေကခွေးကြီးသလိုတအီအီနဲ့ညင်းနေပြန်တယ်။ညင်သက်တိတ်ဆိတ်သွားတဲ့အမျိုးသမီးရဲ့ခန္ဓာကိုယ်ဟာအနှဲငယ်များတစ်ချက်တွန့်သွားပြီးသူမရဲ့ခန္ဓာကိုယ်အနှံ့ပြားကထူးခြားမှုတွေနဲ့စတင်လိုက်တယ်။ခေါင်းလက်တွေပိုးစင်းကျူးကောင်လေးတွေကပ်ညှိနေတဲ့ကဲ့သို့မီးစုံလေးတွေဟာတလက်လက်ထွက်ပေါ်လာခြင်းပဲဖြစ်တယ်။မီးစုံလေးတွေဟာစိမ့်ပြရောင်တရံနဲ့မှိတ်ချီလင်းကြီးတစ်ဖြက်ဖြက်လင်းလက်နေတယ်။ဟဲဆုံးမရဲ့ကိုကဆက်တွေပညာတွေထွက်လာပြီဟေး။ပရိသတ်ကတုတ်တုတ်မြပဲမလုပ်တော့
အန်အော်ကြီးနဲ့ငေးကြည့်နေကြတယ်ထိုအခါဆရာကတလန်ကွာကွာမှထိုင်နေတဲ့သူမကိုခေါင်းတစ်ချက်ညှိပြတယ်ကဲပါနင်ဘာအစ်လဲဆိုတာသိပါပြီကောင်းလေးခန္ဓာကိုယ်ရဲ့နင့်ပစ္စည်းတွေပညာတွေအပင်းတွေနှုတ်တော့ထုတ်ပြလိုက်တော့အမျိုးသမီးရဲ့ခန္ဓာကိုယ်ဟာတဆက်ဆက်တုံလာတယ်နှကန်းတွေဟာတဆက်ဆက်တုံခိုက်လာပြီးဟင်းကနေတစ်ချက်ညှဉ်းညူတန်တဲ့အတူခန္ဓာကိုယ်ပေါ်မှာရှိတဲ့မီးစုံးလေးတွေဟာရုတ်တရက်ပြောက်ကွယ်သွားတယ်ထိုစဉ်ခလန်းလန်းမှထိုင်နေတဲ့မောင်မျိုးဟန်ကလက်နှစ်ဖက်ထောက်ကတအီအီအော်နေရာကနေစက်ကနေတစ်ချက်တုံခါသွားတယ်သူကချုပ်ကင်ထားတဲ့ယောက်ျားကြီးတွေရဲ့လက်ကြားကနေရုံထွက်ကပရိသတ်နဲ့တကွာဆီယာကိုမမြင်ဘူးသလိုခက်ချောင်ချောင်ငေးကြည့်နေတယ်ဆီယာကခေါင်းတစ်ချက်ညှင့်ကပြုံးလိုက်တယ်ကဲမောင်မျိုးဟန်တတိယလာပါပြီလူစိတ်ဝင်လာပါပြီဆီယာစကားဆုံးတာနဲ့မောင်မျိုးဟန်ကမိခင်ဖြစ်သူကိုပထမဆုံးလှမ်းမြင်လိုက်ရတယ်ဟမ်အမေတားလေမတေကောင်းမပြောက်ကောင်းကွယ်မောင်မျိုးဟန်ကကြောင်စီစီနဲ့ပရိသတ်ကိုတစ်ချက်ကြည့်တယ်အိမ်ပေါ်မှာလူတွေအများကြီးပါလားအမေဘာတွေဖြစ်ကြတာလဲထိုအခါဖခင်ဖြစ်သူကဝင်ပြောတယ်ကဲသားကြီးအဲ့ဒါတွေနောက်မှရှင်းပြမယ်ခုဒီမင်းတော်လေးကိုစုံမပူးကတ်နေတယ်လွန်ခဲ့တဲ့တစ်လကျော်လောက်ကဈေးထဲမှာမိမတယောက်ရဲ့ခြေထောက်ကိုနင်းပြီးမတောင်းမှန်ပဲထွက်သွားတယ်ပြဿနာကအဲ့ဒီကစတာပဲပြောချင်ရင်နောက်မှပြောခုသူ့ကိုဆရာရှိမှမှာပဲတောင်းမှန်လိုက်ပါလေးလေးစားစားတောင်းမှန်လိုက်ပါထိုအခါမောင်မျိုးဟန်ကလွန်ခဲ့တဲ့တစ်လကျော်လောက်ကဖြစ်ပျက်ကိုပြန်လည်အမှတ်ရသွားခဲ့တယ်ဒါကိုဆရာကရိပ်မိတယ်မောင်မျိုးဟန်မပြောနဲ့တော့ဘသူပဲဝါဆိုတာဆရာသိတယ်မင်းလည်းခုဆိုသဘောပေါက်ပြီမပြောနဲ့တော့မေ့ထားလိုက်တော့ကာယကံရှင်ကလည်းသူဘသူဆိုတာထုတ်ပေါ်တာကိုခွင့်မပြုဘူးပြဿနာအသစ်တွေစလာအောင်ပဲကဲတောင်းပန်လိုက်ပါမောင်မျိုးဟန်ကပြုံးရွှင်စွာနဲ့အမျိုးသမီးကြီးပဲလှည့်ကကျွန်တော်မတော်တဆဖြစ်သွားမိတာတောင်းပန်ပါတယ်ခင်ဗျာအဲ့ဒီနေ့ကတောင်းပန်မလို့ပါပဲဒါပေမဲ့ကျွန်တော်ကိစ္စကအရေးကြီးဖြစ်နေလို့ထွက်သွားမိတာပါစော်ကားတယ်လို့ဖြစ်သွားပါတယ်တောင်းပန်ပါတယ်ခင်ဗျာခွင့်လို့နားလည်ပေးပါခင်ဗျာမောင်မျိုးဟန်ရဲ့စကားဆုံးတာနဲ့အမျိုးသမီးကြီးကမျက်စိမိတ်ကခေါင်းကိုတစ်ချက်ညှင်ကငြိမ်သက်သွားလေတော့တယ်ပရိသတ်ကတဝဝဆုညံသွားကစကားသံတွေထွက်လာတယ်ကဲမောင်မျိုးဟန်လည်းတောင်းပန်ပြီးပြီကျင့်နဲ့လိုက်ပါတော့ဒီတော့နေလဲလူရခီးကိုဆက်ပြီးသွားနိုင်ပါပြီကွယ်ကျမ်းပါပါစေစစ်မှန်တဲ့တရားထူတရားမြတ်ကိုမုတ်ချမသွေတွေ့ရပါစေကဲပရိသတ်ကြီးခမညာနည်းနည်းလမ်းဖယ်ပေးလိုက်ကြပါလမ်းပိတ်မထားပါနဲ့ဒီမှာအပြင်ထွက်တော့မယ်ဝင်းချန်တကာဖွင့်ပေးပါအမျိုးသမီးကတစ်ချက်တန်းဝေကထိုင်ရာကနေပလက်လန်ကလဲမလို့ဖြစ်သွားတော့အဖော်အမျိုးသမီးနှစ်ယောက်ကဆွဲထူကကင်ထားလိုက်ရတယ်အရီနာသတိဝင်လာချိန်မှာတော့သူမကိုကထွက်သွားဟန်ရှိတဲ့ဆုံးကခြေတံပြင်းပြင်းနဲ့အိမ်ပေါ်ကနေဆင်းသွားလေတယ်ဖျားကိုပဲမကတော့ဥချမသွားအတန်သာကြားဟာတဲ့လူမမြင်ရဖနှက်ချွတ်ကတဆင်ဝုန်းကနေခုန်ချပြီးခြေတံတစ်ဖြက်ဖြက်နဲ့ဝင်းတကားရှိကိုရောက်သွားတယ်စေထားတဲ့တကားနာရောက်တော့ဝုန်းကနေတကားကြီးပွင့်သွားပြီးတကယ်ရွက်တွေကဘယ်ညာရန်ခါကပြန်လဲငြိမ်သက်သွားတယ်ပရိသတ်ကငလျင်ချက်မိတဲ့ငှက်တွေလိုတုတ်မြပဲမလှုပ်နိုင်ပဲမျက်စိရှိမောက်ကမြင်ကွင်းတရက်ကိုမျက်မြင်တွေ့လျက်လို့ငေးကြောင်နေကြတယ်အန်ဩစရာပဲဖေးရတော်မကြောပဲဆင်းသွားတယ်ထူးဆန်းလိုက်တာကောင်လေးယောဂယူပြစ်တယ်လို့ပါပဲပရိသတ်ကတဖြည်းဖြည်းဆဲသွားတယ်မောင်မျိုးဟန်ရဲ့ဖခင်နဲ့တကွာအိမ်သားတွေကဆရာကိုကျေးဇူးတင်ဝမ်းမြောက်တဲ့အကြည့်တွေနဲ့ကြည့်ကအားထုတ်အားနာဟန်နဲ့ဆရာရဲ့ကျွန်တော်သားလေးကဆရာကဲတဲ့အသက်ပဲရှိပါတော့တယ်ခင်ဗျာဆရာနဲ့သာမတွေ့ရင်မတွေးဝင်လောက်ဆရာပါပဲဆရာကျေးဇူးကြီးမားလာပါတယ်ဆရာရဲ့မယုံမသိညံပူစောကခြေကြွကလေးချင်းမြင့်ပြရစေဆရာဆရာကတစ်ချက်များကြည်လင်စွာပြုံးတယ်အရီနောက်ထိုင်ရာကနေထားကနေပါစေဆရာတို့ပညာကအခကျင်းငွေမယူရပါဘူးခုနှစ်ရက်သားသမီးကဲတင်တဲ့အလုပ်ပါဆရာခီးဆက်ဆရာရှိသေးတယ်ဆရာသမီးနဲ့မနှက်စာစားဖို့ချိန်ထားတယ်ကွယ်နောက်များမှအေးအေးဆေးဆေးထပ်တွေ့ကြတာပေါ့ကွယ်ကဲဆရာကိုခွင့်ပြုပါအောင်ဆရာကအိမ်သားတွေကိုနှုတ်ဆက်ကညှင်သားတဲ့ခြေလမ်းနေနဲ့ဆင်းသွားတယ်ဆရာလက်ထဲမှာဘာမှမပါလက်ကြည့်တက်တက်စေးအိတ်လွယ်အိတ်မရှိဆရာအိမ်ပေါ်ကဆင်းသွားကမှမောင်မျိုးဟန်ကတရိယာကကျေးဇူးစကားဆိုနှုတ်ဆက်ရန်နဲ့အနည်းရှိမြင်းလဲကိတ်ကိုလိုက်ပို့ရန်လျင်မြန်စွာဆင်းသွားလေတော့တယ်အခုဆက်လက်ပြီးစာရေးဆရာစိုးမိုးနိုင်ရဲ့ပ
ညာသည်တော်ဦးစားနဲ့ထူးဆန်းသောမိမ့်မပြိုဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးလိုက်ပါရရှင်။မြန်မာနိုင်ငံလွတ်လပ်ရေးရပြီးစာကာလပဲခူးတိုင်းဇီးကုန်းရွာမှာအင်္ဂလိပ်ဆိုရကချင်းမြင့်ခဲ့တဲ့ဒလွယ်စုရတကြီးဥထုမြအုပ်ချုပ်စဉ်ကာလဖြစ်တယ်။ထို့ရွာမှာမော်တက်ပညာတွေကိုတစ်ဖက်ကန်းခတ်ကျွမ်းကျင်တက်မြောက်တဲ့ဒေါ်ဦးစားဆိုတဲ့အသက်60ရွယ်အဖွားကြီးတူရှိခဲ့ဘူးတယ်။သူ့မှာအသက်20ရွယ်ခန့်ခင်ကြီးဆိုတဲ့မြေးကလေးတူရှိတယ်။သူတို့ကရွာစွန်တင်းချိုင်းနီးမှာနေထိုင်ကြတယ်။ထို့အတူရွာလယ်မှာတော့ဖျားတရားအလုပ်ကိုလွန်စွာကိုင်းဆိုင်ပြီးမြေရှားဝိဆာလန်းကိုလိုက်နေတဲ့ပါကြီးအောင်ဆိုတဲ့အသက်60ရွယ်အဖိုးကြီးတူလည်းရှိလေတယ်။သူ့မှာလည်းအသက်20ခန့်ရှိနှင်းမုံဆိုတဲ့မြေးမလေးတူရှိတယ်။နှင်းမုံနဲ့ခင်ကြီးနှစ်ဦးစလုံးမှာပိုဝကအကျိုးပေးဆင်တူတယ်လို့ဆိုရကြမယ်။နှစ်ဦးလုံးမှာမိတဆိုးဖတဆိုးလေးတွေဖြစ်ကြတယ်။တတူရွယ်တွေဖြစ်ကြတယ်။ပါကြီးအောင်ရဲ့မြေးနဲ့ဒေါ်အိုစာရဲ့မြေးတို့ကတကြောင်းထဲမှာစာအတူတင်ကျောင်းသူတွေဖြစ်ကြပေမဲ့အထက်တန်းကိုရောက်တဲ့အထိတငယ်ချင်းတွေဖြစ်သူကမရောက်ရှိခဲ့ကြပေအကြောင်းကတော့နှင်းမုံကဖျားတရားမြဲတဲ့အဖိုးဖြစ်သူရဲ့ဆုံးမမှုအောက်မှာကြီးပြင်းခဲ့ရသူဖြစ်လို့လူတိုင်းပေါ်မြစ်တာထားနိုင်ပေမဲ့ခင်ကြီးကတော့အဖွားဖြစ်သူရဲ့အယူဝါဒတချို့ကြောင့်နှင်းမုံပေါ်မှာအမြဲလိုပင်မနာလိုဝင်တိုးမုန်းတီးစိတ်တွေနဲ့မျက်စိရစိတ်တွေပွားများနေသူဖြစ်တာကြောင့်ပဲတနေ့မှာကျောင်းဟာပြန်လမ်းမှာခင်ကြီးကိုတငယ်ချင်းချမ်းပုံကဟဲ့ခင်ကြီးဒီနေ့မြို့ကရောက်လာတဲ့ကျောင်းဆရာအစ်ကမစိုးဘူးနော်အသားကဖြစ်ဖြစ်မျက်လုံးကကောင်းကောင်းနဲ့ကောင်းမနော်ဘာလဲငါ့ကိုရေးလာမြောက်ပေးစကားတွေလာပြောနေတာလားအမေအိုက်တင်ခံနေစမ်းပါနဲ့ခင်ကြီးရဲ့နေเจ้าကိုငါတို့မသိရင်ခတ်မယ်ချမ်းပုံစကားကြောင့်ခင်ကြီးကမဲပြုံးတစ်ချက်ပြုံးလိုက်တယ်ညရောက်တော့ခင်ကြီးအိပ်၍မပြောတော့ကျောင်းဆရာလေးပေါ်မှာရင်ခုန်စိတ်လှုပ်ရှားနေမိပြီလားမသိအဓိကအရေးကြီးတာကဟိုကောင်မနှင်းမုံလဲမိမိလိုမဖြစ်ပါစေနဲ့လို့ကြိတ်၍ဆူတောင်းနေမိတယ်သို့တော့ဆူတောင်းကမပြေနောက်3လခန့်ကြာမှနှင်းမုံနဲ့ကျောင်းဆရာလေးကိုကြည်နိုင်တို့မှာချစ်သူတွေဖြစ်သွားကြပြီဆိုတဲ့သတင်းကိုကြားရတော့တယ်ခင်ကြီးမှာရီးစားလူဦးနုကျွဲခတ်ဆိုတဲ့စကားအတိုင်းဒေါသအမျက်တို့ချောင်းချောင်းထွက်ရလေပြီတောကမျက်ရည်တို့ယိုစိန်ကြရလေပြီဒါကြောင့်ထိုကိစ္စကိုမိမိတယောက်တည်းမစွမ်းသာပြီးမို့မော်ပညာတို့မှပိုင်နိုင်လာတဲ့အဖွားဖြစ်သူကိုအကူအညီတောင်းချင်မိတယ်ဒေါ်အိုစာကမြင်းမာလေးခင်ကြီးကိုမိမိတာဝန်သာထားရန်ဘာမှစိတ်မပူရန်နှစ်သိမ့်တယ်တနေ့ကောင်းကင်မှာလာမင်းကြီးပြေဝန်းနေတဲ့ညအခါမှာဆရာလေးကိုကြည်နိုင်တယောက်တာယာလှတဲ့ရွာလေးကိုလမ်းလျှောက်ရန်တူတဲ့လမ်းလျှောက်ထွက်လာမိတယ်ရွာထိပ်ကညောင်ပင်ကြီးတစ်ပင်နီးကိုရောက်တဲ့အခါမိမိစိတ်တို့ဇဝေဇဝါဖြစ်သွားရတယ်စိတ်ထဲမှာမိမိမြင်တွေ့လိုက်ရတဲ့အရာတွေဟာလူလောနာဘာဝလောဥစ္စာဆောင်လောလို့တူလောထင်မြင်နေမိတယ်နောက်တစ်ချိန်တည်တည်ချာစူးစမ်းကြည့်မိတဲ့အခါမိမပြိုတူညောင်ပင်ကြီးအောက်မှာတကိုယ်တည်းထိုင်နေကြောင်းတွေ့ရတယ်ပို၍အံ့ဩစရာကောင်းတာကထိုမိမပြိုလေးမှာအဝိစားလုံးဝမပါဗလာနဲ့တီကြည့်မိတဲ့မိမျက်စိကိုပဲကိုလိပ်ပြားကိုမလုံးရှက်မိလေတယ်ဘာပဲဖြစ်ဖြစ်ကိုနှမအရွယ်မို့မဖြစ်တင်တာမဖြစ်လေအောင်သွား၍သတိပေးရကြတော့မယ်ဒီကညမခုလိုပုံစံနဲ့ဒီလိုနေရာမျိုးမှာတယောက်တည်းရှိမနေသင့်ပါဘူးကွယ်ညမအိမ်ကိုပြန်လိုက်ပါလားအကိုလိုက်ပို့ပေးမယ်လေလှုပ်ရှားနေတဲ့စိတ်ကိုထိန်းချုပ်ရင်းပြောလိုက်ရပေမဲ့သူမဘက်ကတုံ့ပြန်မှုမရှိထုံနှိပါဝင်နဲ့သူ့ကိုအကြောင်သားနဲ့ငေးကြည့်နေတာကိုတွေ့ရတယ်သူသတိထားမိတဲ့အချက်ကထိုမင်းမဖြူရဲ့အသားရည်မှာအနှဲငယ်ပြားနှံ့နှံ့ဖြစ်နေတယ်လို့ထင်မိတယ်။အဲဒီနောက်ညောင်ပင်ကြီးနောက်မှာရှိတဲ့အမှောင်တူတွေကိုလှစ်ခနဲပြေးဝင်၍မျက်စိအောက်မှာရုတ်တရက်ပြောက်ကွယ်သွားလေတော့တယ်။သူလည်းတပြင်းကိုချပြီးဇဝေဇဝါအတွေးတွေနဲ့တူသူ့တဲခိုရာចောင်းဆောင်ကြီးဥဝနရဲ့အိမ်ရှိရာကိုပြန်လာခဲ့တယ်။ထိုကိစ္စတွေကိုသူမိမိပြပြောက်ထားလိုက်ပေမဲ့သူလမ်းလျှောက်ထွက်တိုင်းညောင်ပင်ကြီးနားရောက်မှာဒီလိုဖြစ်ပျက်မျိုးတွေကိုမကြာခဏကြုံရလေတယ်။တခါတရံဆိုရင်သူအိတ်နေတဲ့အိယာဘေးတို့ပဲသူမကရောက်လာတယ်လို့ထင်လိုက်မိတယ်။အိယာကနိုးထားလိုက်တာနဲ့အိမ်မက်လိုတကယ်လိုဖြစ်ပြီးပျောက်ကွယ်သွားလေတယ်။နောက်ကြတော့ဆွဲလန်းစိတ်တွေဖြစ်ပေါ်လာပြီးသူမကိုမတွေ့ရမနေနိုင်တော့ညောင်ပင်ကြီးရှိရာကိုမကြာခဏသွားကြည့်ရတယ်။သို့တော့သူမကတော့ပေါ်မလာတော့အချိန်ကာလကိုတွက်ကြည့်လိုက်တော့သူမမလာတာတလပင်ပြေတော့မယ်။နောက်များမကြာမီဆရာလေးကိုကြည်နိုင်မှာ
စိတ်တစားဝေဒနာယောဂတစ်ခုဆွဲကပ်လာလေတော့တယ်သူ့ရဲ့ချစ်ရဆုံးနှင်းမုံကိုပဲအရင်လိုအယောတွင်မဆက်ဆံတော့နှင်းမုံမှာမောင်မငိုကြည့်ရတာအခါတိုင်းနဲ့မတူဘူးတမျိုးကြီးပဲမောင်ဘာဖြစ်နေတာလဲအဲ့ဒီလိုမေးတဲ့အခါတိုင်းမတွေ့မမြင်ဘူးတဲ့လူတယောက်ကိုကြည့်နေသလိုမျက်လုံးတွေနဲ့တွေ့တွေ့ဝေဝေနဲ့ပြန်ကြည့်နေရတယ်အဖိုးဖြစ်သူဘာကြီးအောင်ကိုဖွင့်ဟတိုင်ပင်ကြည့်တဲ့အခါအဘာလဲသူ့ကိုသတိထားကြည့်မိတယ်လုံမာလေးပြောသလိုတမျိုးကြီးဖြစ်နေတာတော့အမှန်ပဲဒါကြောင့်ကွက်ကွက်ပြပြအဖြစ်သိရလေအောင်အဘရဲ့နေရည်စင်ရင်မနဲ့ပတ်ဖြန်းကြည့်ရမကွယ်လုံမာလေးရဲ့တနေ့မှာဘာကြီးအောင်ကဆရာလေးကိုကြည်နိုင်ကိုအိမ်မှာထမင်းစားဖိတ်ပြီးတဲ့နောက်ဆရာလေးသုံးဆောင်ပြီးရင်ဒီရေအေးအေးလေးကိုတောက်လိုက်ပါအောင်နော်ရေမန်းကိုတောက်ရည်အမှတ်နဲ့တိုက်လေတော့တယ်ရေတောက်ပြီးကွန်းတရာညက်ခက်မြကြာလေတော့အခါဆရာလေးဟာအော်အမလေးပူပါတယ်တော့ကြောက်ပါပြီအဲ့ဒီလိုအဖွားကြီးတယောက်ရဲ့အတန်အော်ကြီးကိုကြားရတယ်လာရောက်ကြည့်ရှုနေတဲ့အိမ်နီးနားချင်းအားလုံးအံ့အားသင့်ကြပဲမယ်ဘာကြီးအောင်ကတော့မထူးဆန်းတဲ့ကိစ္စတစ်ခုလိုခက်ပြုံးပြုံးကြည့်နေတယ်အဲ့ဒီနောက်ဘာကြီးအောင်ကဖုတ်ပြေးမှန်တန်တစ်ခုကိုရွတ်ဆိုပြီးဆရာလေးကိုကြီးနာရဲ့ခန္ဓာကိုယ်မှာဆွဲကပ်နေတဲ့ဖုတ်ကိုခွာစေပြီးနောက်ထိုကဲ့သို့မလုပ်ရန်သတိပေးလေတယ်ထိုအချိန်မှာဒေါ်အိုစာရဲ့အိမ်မှာလဲအမလေးကြောက်ပါပြီတော့ဆိုတဲ့အတန်နဲ့ကြီးနဲ့အတူဇောချွေတွေပြန်နေတဲ့အဖွားဖြစ်သူကိုခင်ခင်ကြီးကအတင်းလှုံလို့နေရတယ်ဒေါ်အိုစာသတိဝင်လာတဲ့အခါမှာနေနဲ့အုံးပေါ်ငအောင်ရဲ့ငါအကြောင်းတနေ့ကောင်းကောင်းသိစေရအောင်မှာပေါ့အဲ့ဒီလိုကျင်းဝလေတယ်ထိုအချိန်မှာဘာကြီးအောင်တို့လူစုကတော့ဆရာလေးရဲ့ပြောပြချက်အရာရွာထိတ်ညောင်ပင်ချင်းဒီမှာရှိတယ်ခြုံပုတ်တွေနှပေးမှာပုံအောင်ရောက်ရှိနေတယ်ကောင်းကင်မှာလာမင်းကြီးကပြေဝင်းထိန်သားနေတယ်ပစင်းရင်ခွဲမြည်သံတွေကဟိုတစ်ချက်ဒီတစ်ချက်ပေါ်ထွက်နေတယ်အရီနာဘာကြီးအောင်ကမန်တန်တစ်ခုကိုတတွတွနဲ့ရွတ်ဆိုလိုက်ရာ9မိနစ်ခန့်အကြာမှာညောင်ပင်ကြီးနေကိုအဝိပလာနဲ့မင်းမပြိုတူရောက်လာလေတယ်ဘာကြီးအောင်ကလိုက်ပါလာတဲ့လူအလုံးကိုတိတ်တိတ်နေရချက်ပြလိုက်ပြီးထိုမင်းမပြိုကိုကြီးမားတဲ့ပိုက်ကွန်ကြီးတစ်ခုနဲ့ဖုံးအုပ်လိုက်လေတယ်မင်းမပြိုမှာရုတ်တရက်မို့ပိုက်ကွန်မှာမိသွားပြီးရုန်းကန်နေသေးတယ်ဘာကြီးအောင်ကအနားကပ်သွားပြီးပရိရည်နဲ့ပတ်ဖြန်းလိုက်တဲ့အခါမင်းမပြိုမှာထူးဆန်းစွာနှီးနဲ့ရက်လုတ်ထားတဲ့နာနာဆေးရုပ်တစ်ခုဖြစ်ပြောင်းလဲသွားတာကိုတွေ့ရတယ်မင်းမပြိုပုံထိုနာနာဆေးရုပ်ကိုဘာကြီးအောင်ကဓားပါလာတဲ့ရွာသားတယောက်ကိုအစစ်စစ်မမဖြစ်အောင်ပိုင်းစေတယ်အဲ့ဒီနောက်မြေမှာမြုပ်စေတယ်ထိုအခါကျမှရွာသူရွာသားတွေအားလုံးလဲကျောင်းဆရာလေးကိုကြည်နိုင်ရဲ့အဖြစ်ကိုဇက်ရည်လဲမိကြလေတော့တယ်နာနာဆေးရုပ်အစီရင်ဒေါ်အိုစာအသုံးပြုခဲ့တဲ့အစွမ်းထက်မြက်လာတဲ့နှီးတောင်းကိုလူရုပ်ထင်ဟပ်စေတဲ့နာနာဆေးရုပ်စီရင်ဖြစ်ပါတယ်နာနာဆေးရုပ်အတွက်လိုအပ်တဲ့ပစ္စည်းတွေကတော့မိချောင်းသဲချေစပက်ကြီးသဲချေဖပြုတ်တကောင်ကျွတ်ဆုပ်တကောင်အိမ်မြောင်တကောင်လေးပွေလွင့်တစ်ရွက်မြေမကြမီဖမ်းယူရမည်ရေထဲမှာထောင်ရည်မျောလာတဲ့တုပ်အဝေစားမချွတ်ပဲလက်ပြကူး၍ဆယ်ယူရမည်လူယိုကြာယိုစင်ယိုမြင်းယိုဤဆေး17မျိုးကိုကြောက်ပြန်မှာကြောက်ခဲနဲ့ကြိတ်ပါအရီနာဝါးကြည်တောင်နဲ့ထည့်ထားရမည်ဤနာနာဆေးရုပ်စီရင်မှာဂါထာမန္တန်ဆုပ်ရံမလို့ပဲနာနာဆေးရုပ်အသုံးပြုနိုင်သောအညွန်မကြီးရွက်ကိုဤဆေးတုပ်၍ကျဲလျင်မကြီးရွက်ကပတုံးတွေဖြင့်ပြန်သွားလိမ့်မည်မိမိလက်တွင်ဖြစ်စေခြေထောက်တွင်ဖြစ်စေတနေရာမှာဤဆေးတုပ်၍ထားလျင်တစုံတစ်ယောက်ကလာဆွဲပါက၎င်းဆေးတုပ်ထားတဲ့နေရာမှာလက်ဒါမှမဟုတ်ခြေထောက်ပြက်ပါလာတယ်လို့ထင်ရလိမ့်မည်နှီးကိုလိုရာရုပ်သဏ္ဍာန်ရက်လို့၍ထိုဆေးကိုတုပ်ထားပါကအရှင်လို့ထင်ရလိမ့်မည်ဒေါ်အိုစာအသုံးပြုပုံကထိုအတိုင်းဖြစ်တယ်ဦးနှခမ်းပက်လေတွင်ဤဆေးတုပ်ထားပါကရေ၌နှစ်သောရေမဝင်နိုင်ပေဤကနမူနာမျှသာဖြစ်ပြီးဉာဏ်ရှိသမျှချက်တွင်သုံးရသောနာနာဆေးရုပ်ပင်ဖြစ်ပေသည်ဖုတ်ပြေးဂါထာမန္တန်ကိုပုံတွင်ဖော်ပြလိုက်ပါသည်ဘာကြီးအောင်အသုံးပြုခဲ့တဲ့ဖုတ်ပြေးဂါထာမန္တန်ဖြစ်သည်အကယ်၍လူနာကိုဖုတ်တစေမိကပ်နေတယ်လူနာပြုစားခံရတယ်လို့အထင်ရှိပါလားငယ်ထိတ်ကသပင်ကိုခွဲပြီးဖုတ်ပြေးဂါထာမန္တန်နဲ့38အုပ်မန်းပေးရပေလိမ့်မယ်ဝိထုတွေကဘာကြီးအောင်မှာ၎င်းဂါထာမန်းထားတဲ့ရေနဲ့
ပြူစားခြင်းခံရတဲ့ကျောင်းဆရာလေးကိုကြည်နိုင်နဲ့နာနာဆေးရုပ်တို့ကိုပတ်ဖြန်းခဲ့တယ်အညွှန်းမှာဤဂါထာမန်တန်နဲ့မန်းလိုက်ပါကမြင်းများကျန်းတန်းနဲ့ဖုတ်တစေဖြစ်စေကမူချက်ချင်းပြေးရမယ်အခုမန်တန်မှာပယောဂသီးသန့်အတွက်သာဖြစ်ပြီးပယောဂကိစ္စများနဲ့ပတ်သက်၍မိမိဉာဏ်ရှိသလိုအမျိုးမျိုးချက်တွင်အသုံးပြုနိုင်ပါသည်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြသေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်